အားလုံးပဲမင်္ဂလာပါဗျာအားလုံးပဲစောင့်မျှော်နေကြတဲ့ပေပွဲကြီးလာပြီဗျာနော်အားလုံးပဲပေကိုလိုက်ရှယ်လေးလုပ်ပြီးတော့အားပေးကြပါအောင်ဒီဘက်မှာတော့ဒီဘက်မှာတော့ဘာသက်မျိုးလေးဟိုဘက်မှာတော့ကျောင်းဆရာတရဲတကယ်ကိုအတွေ့အစ်အတွေ့ဆိုင်လေးပါဗျာနော်အားလုံးပဲပေကိုလိုက်ရှယ်လေးလုပ်ပြီးတော့အားပေးကြပါအောင်ဗျာအားလုံးပဲပွဲကြံ့ကြံ့မှုတွေဖြစ်သွားတဲ့အတွက်အားလုံးကိုမေတ္တာရပ်ခံပါဗျာနော်အားလုံးပဲပေကိုလိုက်ရှယ်လေးလုပ်ပြီးပါလို့ဟုတ်တယ်ကျွန်တော်အတန်ပါတော့အားလုံးပဲဒီပွဲအရဆိုတော့တွဲတက်ပေါ့နော်တွဲလေးတွဲတာမရှိတဲ့တွဲတက်နှစ်ပွဲပါပိုင်မြင်က၅ပေ2ပါဗျရှဲမပေါ်ကိုပူဟုတ်ကဲ့ဟုတ်မြတ်ဟုတ်ကဲ့ပါနေရဲတော်မင်္ဂလာပါဗျအားလုံးပဲဆောင်ညနေကြတဲ့ဒီအားလုံးပဲအားနာပါရနော်ပေးလို့လည်းလိုင်းရှယ်လေးလုပ်ပေးထားပါ group တွေထဲမှာရှယ်ပေးထားပါဗျာနော်ဟုတ်ကဲ့ခင်ဗျဒါကတော့အားလုံးပဲကျွန်တော်မနေ့ကရေးထားတဲ့ပဲအာထစ်ကက်ဖိုက်တာကောင်း2ယောက်ပေါ့နော်ဟိုဘက်ဒီဘက်ပြင်လဲကစားမဲ့ပွဲလေးပါကျောင်းဆရာနိုင်ရမီတုံးတော့ဟုတ်ကဲ့ပါအာကဖဲတိုင်းလဲတိုင်းကတော့ဒီရွှေချင်းလုံးကတိုင်းပါပဲနော်ဟုတ်ကဲ့ပါရှယ်ပေးရလိုင်းရှယ်လုပ်ဟုတ်ကဲ့ခင်ဗျမျိုးလေးတက်လုံလောင်းနဲ့ဒီလောက်ကတော့ပြောရမှာမလို့ဗျာနော်ဟုတ်ကဲ့ကိုဖူးရဲ့ share ပေါ်ပြီဗျာကျေးဇူးတင်ပါနော်ကွန်မင်း KTV ရောက်နေကွန်မင်းကွင်းထဲမှာရှိပါတယ်ဒါသူတို့တယ်ပေးရတဲ့ပွဲဖြစ်တဲ့အတွက်ကိုအားလုံးပဲဒီပွဲတစ်ပွဲဆိုတော့တော်တော်ကြီးကိုကြည့်ကောင်းမယ်ပွဲတစ်ပွဲဗျာနော်ပါစာအောက်ခံဆိုတော့အချာကြီးပဲကြည့်ရမှာအများလေးလည်း share ပေးကြပါအောင်ဗျာနော်အခြားသောအောက်သားဝန်ထမ်းရှင်တွေကိုလည်း mention ခေါ်ပေးကြပါအောင် group တွေထဲမှာ share ထားပါဗျာနော်ဟုတ်ကဲ့ပါခွန်ကျော်လေးကျေးဇူးတင်ပါ share ရတဲ့ဟုတ်ကဲ့ပါရှင်မကျေးဇူးတင်ပါကြဥပညာတီဟုတ်ကဲ့ပါမမွေဒါကြတော့ကျွန်တော်လည်းမဆိုင်ဘူးပြကျွန်တော်ကရုပ်ဆောင်စီစဉ်တဲ့လူပဲမဟုတ်လားကျွန်တော်ပြောလို့မရဘူးပေါ့နော်ကျွန်တော်ဝေဖန်ခွင့်မရှိဘူးနော်ဟုတ်ကဲ့ပါတဲတဲပွဲပါတဲယူနီပါတဲအိမ်တော်ပွင့်နေပါဗျဟုတ်ကဲ့ပါကိုအောင်လေးကျေးဇူးတင်ပါရှင်ဆဲထားပြီးလူအားလုံးကြည့်ရှုတဲ့အားလုံးလည်းကျေးဇူးတင်ပါဗျမမွေရှယ်ရပေါ်တယ်မြတ်ဟုတ်ကဲ့ပါဒါကတော့ဘလူနိုင်မယ်ဘလူရှုံးမယ်ဒါပြောလို့မရတဲ့ပွဲတွေပါဗျလေဝင်လိုက်လေဒီမှာလိုင်းနေချပြီပဲကွတိဖြစ်နေဒီမှာကွတိဖြစ်နေပြီကျွန်တော်ကနာပါလေဝင်ပါကြောက်ဘာလို့လဲဟုတ်ဘူးလူပွဲကဟိုတို့ဆယ်တဲ့ဘုတ်ကလပ်နိုင်ရရှိသွားပြီလေးပွဲရတော့ဒီလိုပါဟုတ်ကဲ့ခင်ဗျဟုတ်ကဲ့ပါ share ထားပေးတဲ့လူအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါချစ်ရမင်္ဂလာပါဗျနာမည်ခေါ်ပေးပါထွန်းမင်းဟုတ်ကဲ့ဒီပွဲကဒီကြီးလေးလည်းနည်းနည်းလေးစိုးမှမလို့အားလုံးပဲနားလဲပြီးတော့စောက်ပြီးကြပါအောင်နော်။ကိုအောင်ဟုတ်ကဲ့ပါကဲမဲ့ကွာနိုင်ကိုအောင်လောင်းလာသေးရလား။ဟုတ်တယ်ခင်ဗျာနော်တရုပ်အစွဲတက်ပေးမလား။ဆိုတော့ကြည့်ရမယ်ပွဲလေးပတကားကြီးတဲ့ဘလောက်ပေါက်လဲတီလာဟုတ်ကဲ့ခင်ဗျာကျွန်တော်တပည့်တော်ဘာမဖြစ်ဘူးတိုက်ထဲမှာကျွန်တော်ပြောပိုင်ဝင်ပြောလို့မရအောင်ပဲနော်အားလုံးပဲနားလဲပေးပါဟုတ်ကဲ့ပါအားပေးနေတဲ့လူတယောက်ချင်းစီတိုင်းအောင်ကျေးဇူးတင်ပါတယ်နော်လိုက်ကဟောကြီးကျူးသူကတော့ရက်ွားပြန်ပြီကလိုင်းကြတာနဲ့တူကြီးကျူးသူကရက်ွားကကြီးကျူးသူကတော့ရက်ွားပြန်ပြီဘလို့ရက်ွားလဲတောက်လျှောက်ရတယ်နော်အဲကြီးကြီးကအန်းသားမဟုတ်ခွန်ကိုတုံးမှရောက်သွားတယ်ဟုတ်ကဲ့ရှယ်ရာပေးတဲ့အမရလေးကျေးဇူးတင်ပါမြတ်တရေစပွန်ဆာဘရိုအကာအလိုတော့မဟုတ်ပါဘူးကြီးတရေပွဲကျေးလို့လေဆိုရင်ကျွန်တော်သူ့ဘက်ကနေပြီးတိုက်ပြီးတော့စုပေးတာဒီနေ့ဆိုပြန်စုလိုက်တာရှန်သွားတယ်ဟုတ်တယ်မဲမြေပါ6မဲ့တရေပါနော်ဟုတ်တယ်နင်တို့ဆိုတော့ဘောကတောင်းပြန်နေပြီ။အထက်ကအရင်ကဖိုက်တာ2ယောက်ပေါ့ဗျာနော်။ဘတ်တက်ကောတရေဝ။အဲ့ဒါကိုအတွဲဆိုင်တစ်တွေနေနဲ့လင်း2ယောက်ပြောင်းပြီးတော့ကစားထားတယ်ဗျာနော်။ဒ
ီပွဲကတကယ်ကိုကြည့်လို့ကောင်းမဲ့ပွဲလေးပါဗျာမဟုတ်ရပါဘူးဗျာစာပင်နဲ့ဆရာလေးတို့စာမယ်တဲ့ဟုတ်ကဲ့ဗျာစာပင်နဲ့တော့စာဘက်က2ယောက်လုံးကောင်းတယ်ဗျာနော်ကိုဘသားစာပင်လည်းကောင်းတယ်မျိုးလေးစာပင်လည်းကောင်းတယ်4ယောက်လုံးကောင်းတော့ဗျာနော်ပြောရမယ်ဆိုရင်ဒီ4ယောက်လုံးမှာစာပေမထိုးတတ်တဲ့လူတယောက်မှမပါဘူး။နောက်ပြတော့စာပေကပုံမှန်ဝင်ရေးထိုးမဲ့လူတွေမဟုတ်ဘူး။စာပေက4ယောက်လုံးကကလိထိုးနိုင်တဲ့လူတွေပဲဖြစ်တဲ့အတွက်အားလုံးကတကယ်ကိုကြည့်လို့ကောင်းမဲ့ပွဲတစ်ပွဲပါနော်။အားလုံးပဲကျေးဇူးတင်ပါမင်္ဂလာပါဗျ။ပွဲဆက်တပွဲလဲဆိုတော့ကောင်းတယ်ဗျ။ဟုတ်တယ်ဗျ။တပွဲလဲဆိုတော့လောင်းရဲလူကောဟိုပြတဲ့လူကောင်းတယ်ဗျ။နော်ကြည့်တဲ့လူရောကျွန်တော်တို့လိုက်လွတ်တဲ့လူတို့လည်းကောင်းတယ်။ပေးမကုန်တော့ဘူးပါဗျာ။ဟုတ်ကဲ့ပွဲတော့ဗျာ။ကျေးဇူးပါတယ်ဟုတ်ကဲ့ပါညီဆိုကျေးဇူးတင်ပါဗျာဟုတ်တိုက်ကတော့986ယောက်မှရောက်သွားပါပြီညာထတ်တိုးလေးအောက်ကနေမှတ်မိပါဗျာတရေပဲ6မှာပါတဲ့ဟုတ်ကဲ့ပြောလို့မရပြဗျာ16မှာဆက်လိုက်ရတရေပဲ6မှာလို့တော့ပြောလို့မရဗျာဒီဘက်က2ယောက်ကနေရှင်တဲ့သမားတွေဆိုသူတို့စာပင်ပေါက်ဖို့ဆိုတော့တော်တော်ခဲရင်းနေဗျာဖုန်းဆက်ပါနော်ကို။ဟုတ်ပြီ။ကျွန်တော်ဒီအခုချိန်တော့မလောင်းပါနဲ့တော့ကျွန်တော်လည်းကောင်းနေချုပ်လာပြီ။အခုချိန်မှာထားပြီးလောင်းလဲဆိုတော့။အာကာရေးအပွားတော့လမ်းမျိုးတွေဟုတ်ကဲ့ပါ။ 1K ပြပါဟုတ်ကဲ့ကိုကိုလေး။ကျွန်တော်ချိန်မှာတော့မပေါ်တော့ဘူးဗျ။ဘသူနိုင်ဘူးလေ။တန်းကဒီရွှေချင်းလုံးဟုတ်ကွင်းကမနေ့ကတိုင်တော့မဟုတ်ပြနော်။တိုင်အစ်စ်ကိုပြောင်းထားပြီးတယ်ဗျ။ဟုတ်ကဲ့ပါ။ကိုတနိုင်ကိုချိန်ပြပါ 1K ဟုတ်ကဲ့ပါဗျာကျွန်တော်ကြည့်မှာတော့ကြည့်ရှုသူကတော့ဒီတိုင်းပဲ986နဲ့ရက်ထားရတာအဲ့986ကိုကျွန်တော်တို့သုံးလုံးထိုးလိုက်ကောင်းမလားမသိနော်လိုင်းကမထစ်ပါဘူးဗျာအခုလိုင်းပြန်ကောင်းပါပါနော်ဟုတ်တယ်ဘာတော့ဘာနဲ့ဗျာဟုတ်ကဲ့ပါကိုကိုလေးဘောင်းပွဲဘောင်းကိမင်္ဂလာပါဗျာဇော်မင်းညကိုရီးယားနဲ့အားပေးနေတဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါမန်ကတဲပွဲကိုနောင်နေမှာခတ်တာပါပဲဆို။အော်နောင်နေကြဒီကွင်းကပိတ်မယ်ထင်တယ်နော်။တချမ်းလေးပိတ်မယ်။ပိတ်မယ်။ဝမ်ကြီးကြော်နေပြီလေကွာ။ကျွန်တော်ရှိမှမပေါ်ဘူးဗျကိုကိုကြော်ကြော်ရေ။ဟုတ် Wi-Fi ကတက်ပြီးသားလေဗျ။နော်ကျွန်တော်တို့သုံးဖို့တော့ Wi-Fi တက်ပြီးသား။ဒါပေမဲ့ကျွန်တော်ကဒီအီဟွာနဲ့တော့စင်ကနဲ့တော့မလွင့်နေတယ်တခါကျကြက်ကြောက်သွား Wi-Fi နဲ့ဆိုပိုဆိုးပါဆိုအားကြောင့် Wi-Fi နဲ့မလွင့်တော့ဟုတ်ကဲ့ပါကိုချင်းအောင်ရဲ့တစ်ဆယ်ရာခိုင်နှုန်းပါပဲဗျလောင်းမယ်ဆိုရင်ပါတက်ရဲ့ခြေသားပွဲတွေလည်းလိုင်းပေါ်မှာရှိပါရဲ့ခြေမစားလို့မပြောပါနဲ့ပါတက်ပြီးရင်လေးအထက်3ယောက်တွေခတ်ထားတဲ့ခြေသားပွဲရှိ 1.2 လေးဟုတ်ကဲ့ကိုကိုလေးဟုတ်ကဲ့ပါကျွန်တော်ရှိမှမပေါ်ရက်ပါရဲ့ဟုတ်ကဲ့ပါအခုလိုမျိုးကြီးစုတွေမှန်ပြီးတဲ့အတွက်လည်းခြေသူတင်ပါရဲ့ဗျ 3K ဖြစ်သွားရင်အော်ဟုတ်ကဲ့ခင်ဗျကျွန်တော်ရှိမှတော့986သုံးလုံးကလန်းနဲ့ပဲရက်နေပါလေဗျဟုတ်ကဲ့အားလုံးပဲပွဲလေးစတင်တော့ပါမယ်နော်တွေးပူလေးလုံးနေပါခတ်မှာဗျဟုတ်ကဲ့ပါကောင်းသူရရဲ့ဝမ်းဝိုက်တူရဟုတ်ကဲ့လားအဘိနှစ်ဆိုပြောလို့မရဘူးစာရင်းကတော်တော်ကြီးကိုလမ်းပြန်ထွက်နေလို့ထင်တာပဲเนาะဒါကျွန်တော်အမြင်ပေါ့အားလုံးပဲပွဲလေးစတင်ပါကြာအားလုံးပဲပွဲစတင်ပါကြာဟုတ်ကဲ့ပါထိုင်ရနေအားပေးနေတော့ကျေးဇူးတင်ပါเนาะနေကောင်းရလားကွာကရရအကောင်းပါလေဗျလက်အော်ပါဗျကောင်းတယ်ဗျအကြောင်းစရဘယ်နဲ့ဖမ်းလဲညာနဲ့ထောင်တယ်ဗျတရေပုတ်ပြီဗျာလက်အော်ပါပဲဗျအဲ့ပါပါလေ။ကောင်းစရာကတော့ဝေးပြပါပါလေနော်။ဟုတ်ကဲ့ပါ။သရေကိုအစွဲတက်ပြီးမဲ့ဆရာလေးဖြစ်မလားဆိုတော့ကြည့်ရမယ်ပွဲလေးပါဗျာနော်။အေးရေးစာပေကလုံးစတင်ပေါက်သွားတော့တွေ့ရတယ်ဗျာနော်။ဝမ်းလက်စတင်ရရှိသွားပါပြီဗျာ။ဟုတ်ကဲ့ပါ 1.2K ဟုတ်ကဲ့ကျွန်တော်ရှိမှတော့မပေါ်ဘူးဖြစ်နေတယ်ဗျာနော်။986နဲ့ရက်နေဗျာ။ဝမ်းလက်ပါဗျာ။ဟုတ်ကဲ့ကိုကရန်ကုန်ပြန်တော့မပြောင်းသေးဘူးဗျပွဲကောင်းလေးလူပွဲကိုကြည့်ရှုပြီးအားပေးပါဦးနော်။ညဝမ်းပါဗျ။ဟုတ်
တ်လည်းပါကျွန်တော်တို့စကားကြီးအများကြီးပြောနေရဆိုရင်ပွဲကြီးရဲ့ဇေယျအာယုံမရောက်မှဆိုလို့တဲ့ကျွန်တော်အမှတ်လေးကိုអော်ပြီးတော့အားပေးကြမယ်နော်နော်လောက်ဝမ်းပါဗျာတာဂက်ကျွန်တော်ပေါ်ဝိုင်းလာ1 over ပြေကောင်းပါဗျာနော်ပရိသတ်ကလည်းဝင်ထဲမှာရောက်အထောင်ကျော်လောက်အားပေးနေအောင်တွေ့ရတယ်ဗျာတကယ်ကောင်းတယ်ဗျာနော် 1 over ဗျာ6လက်မှ9လောက်တော့ဝေးသွားတော့တွေ့ရတယ်ဗျာနော်အမှတ်တူချိန်းစားပဲ 1 over ဗျာဟုတ်ကဲ့ပါ 1.2k 1.3k ဟုတ်လားမင်္ဂလာပါစင်ထုံးလေမြောင်1.4 1 of play ပါ 1.4k မင်္ဂလာပါခေါင်းတယ်ဗျာအကြောင်းစရာပိုင်းတိုင်းသာဖမ်းပြီးတင်ထားတော့တွေ့ရတယ်ဗျာနော် 1 of ပါဗျာဟုတ်ကဲ့ပါ 1.4k မင်္ဂလာပါဗျာ1 of ပါဗျာညိုလေးညွှေးနိုင်ပဲဟုတ်ကဲ့ခင်ဗျာ16မဲ့ပြည့်တဲ့သူကတော့နိုင်ရရှိတော်မှာကိုတွေ့ရတယ်ဗျာ1 over ဗျာအကြောင်းစရာဆာဗစ်ပြောင်းထိုးပြီဗျာအဖေလောက်ဝေးသွားတယ်ဗျာ1 over ဗျာရှယ်ထားပေးတဲ့သူကကျေးဇူးတဲ့သူအားလုံးအကျေးဇူးတင်ပါတယ်နော် 1 over ဘာသာဆာဗစ်ပါနည်းနည်းလေးထပ်ဝေးသွားတယ်ဗျာနော်အရှင်းလက်မလောက်ဝေးသွားတော့တွေ့ရတယ်ဗျာ1 over ကျောင်းစရာစားပစ်ပါဗျာ1 over ပဲဗျာကောင်းတယ်ဗျာကျောင်းစရာချုပ်ဘာတက်ကိုတင်ကိုဗျာไฟไฟดีဟုတ်ကဲ့ပါကြည့်လိုက်ရင်ရရသွားတယ်ဟုတ်ကဲ့ပါကိုစီယာဆွေးထွက်ပြီးတော့ပြန်ဝင်ကြည့်ပေးပါဗျာနော် 1 over ဗျာကောင်းတယ်ဗျာចောင်းဆရာရဲ့ဘယ်ဖန်းတာပိုင်နိုင်လုံးတော့တွေ့ရတယ်ဗျာ 1 over ဗျာ 1.6k ဟုတ်ကဲ့ပါ 1.6k ကျွန်တော်ရှိမှာမင်္ဂလာပါဗျာအားလုံးပဲနော် 1 over ဗျာចောင်းဆရာချုပ်စားပေးထိုးပါဗျာ။ကျောင်းဆရာရဲ့ချုပ်ပါ။ကောင်းတယ်ဗျာ1 over ပဲဗျာ။ဟုတ်ကဲ့ပါ combination 1.6k ဟုတ်ကဲ့ပါမင်္ဂလာပါဗျာ။ 1.7 ဟုတ်ပြီခင်ဗျာ။ 1 over ဗျာ။တဲ့ကိုကြည့်ကောင်းလာတဲ့ပွဲတစ်ပွဲပါနော် 1 over ဗျာပါတက်ခုံထိုးထိုးပြီဗျာကောင်းတယ်ဗျာတရေကိုတင်ကိုပြင်းထန်လာတဲ့ဘဝကိုတွေ့ရတယ်ဗျာ 1 over ဗျာဟုတ်ကဲ့ပါအော်တိုင်းနေအားပေးနေတော့လည်းကြည့်ကြည့်ပါနော် 1 over ဗျာတကယ်ကိုကောင်းပါတယ်ဗျာနော်1 over ဗျာတိုင်းဘောခေါ်တာတော့တွေ့ရတယ်ကွာနော်ဒါတော့ဘွားတို့ရဲ့နီးဗျကိုစော်လက်ပါဗျာနော်စာပေမပေါက်တော့ကြာကြီးစာပေကတော့ပေါက်မှာပါဗျာနော်တရားနဲ့တရားကတော့နှစ်ပတ်လုံးကသတိထားယူတော့ဖန်နေတဲ့အတွက်ကိုတော်တော်ကြီးကိုစီနေတာတွေ့ရတယ်ကွာနော်ဟုတ်ကဲ့ပါဗျာနော်ဒီဘက်ကလည်းစာပေတရလည်းကောင်းတယ်လို့ဟိုဘက်ကလည်းစာပေကလည်းကောင်းတယ်ဗျာနော်ဟုတ်ကဲ့ပါကိုမျိုးရည်ဒီနေ့ပြရဟုတ်ကဲ့တကယ်ကောင်းမဲ့ပွဲတစ်ပွဲဖြစ်တဲ့အတွက်ကိုဘယ်လိုပဲဖြစ်ဖြစ်လွှင့်ရကြုံနဲ့တန်ကြည့်ရကြုံနဲ့တန်ပါလေဗျာနော်1 over ဗျကိုစော်လက်ကမန္တလေးရဲ့ပကယ်စော်လက်ပါဗျာနော်ဟုတ်ပါရဲ့1 over ဗျ
ကဲဗျာကြည့်လို့ကောင်းတယ်ပြိုင်ဆိုင်လာတယ်အိုးတက်ကြတယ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 ်ကောင်းပါလေဗျာတရေစာပဲတီချောင်းမှုလေးတော်တော်လေးကိုတွေ့ရတယ်ကြာနော်တီချောင်းတယ်အမ်းပေးနိုင်တယ်ရင်ရှိတယ်2 1ပါဗျာကြောက်ရပါလေ2ပါးပြေးလိုက်ပါကြာနော်ဟုတ်ကဲ့ပါ 1.7k မင်္ဂလာပါဗျာနော် 1 2ပါဗျာဘူကေမဟုတ်ဘူးဗျာနော်ကိုဇော်လက်ဆိုတာဒီကပကင်ကိုဇော်လက်ပါနော်မန်းဆော်လက်ပေါ့1 2ဘာသာစာပဲပါဗျာဘာသာစာပဲပြတ်တယ်ဗျာနော်2 1ပါဗျာ 1.7k ဟုတ်ကဲ့ပါမင်္ဂလာပါဗျာ2-1 မတ်2-1 ပါ2-1ပါကောင်းတယ်ဗျာမျိုးလေးစာပေးဂျိုင်သွားတော့တွေ့ရရဗျာ3-1ပါတိုင်အောင်ခေါ်ထားပါတယ်နော်ဟုတ်တယ်ဗျာတော်တော်ကြီးကြာမဲ့ပွဲတပွဲလို့မြင်မိပါတယ်နော်3-1ပါဗျာ 1.8k ပြည့်ပါပြီဟုတ်ကဲ့ပါကျေးဇူးတင်ပါဗျာကျွန်တော်ရှင်ပါတော့ဒီတိုင်းလေးပဲပါဗျာโอเคครับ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 あれよ。あれよ。1 3 ပါဗျ။ဟုတ်တယ်ပါ။တိုင်းအောင်ကအခါရေကျသတ်မှတ်ထားခြင်းမရှိဘူး။ဖြစ်နေတာနော်။ချင်းလုံးကိုကျွန်တော်တို့ကတလုံးနဲ့တိတဲ့ကစားမှဖြစ်ပါတယ်ဗျာเนาะချင်းလုံးပျော်ရီအမာရီနဲ့ရှိရတဲ့ကြောင့်ချင်းလုံးတလုံးနဲ့ပဲတိတဲ့ပေါ့ခွဲထားတယ်ဗျာเนาะตุนีเจอะอะจ่าတော့ခြင်းလုံးတစ်လုံးတည်းနဲ့ပဲခတ်မယ်ဗျာเนาะခြင်းလုံးလဲပန်ခွင့်မရှိဘူးဆိုတော့စီကတစ်ချက်ကိုတစ်ခုကိုထုတ်လိုက်ပါတယ်ခင်ဗျာเนาะအားလုံးပဲကျေးဇူးတင်ပါတယ်ဗျာဟုတ်စီကဘူကဝါသာရှင်ပိုးចောင်းတို့နိုင်ရင်တရားတသိန်းဥစုပေါင်း2သိန်းချင်းပြင်ပါပဲဟုတ်ကဲ့ပါဟုတ်ကဲ့ပါကိုမျိုးကြီးစီကဘူကဝါသာရှင်တို့ကပိုးចောင်းဆရာတို့နိုင်ွားရဲ့ဆိုရင်တော့ဆူလောင်ွေတရားတသိန်းကြီးချင်းပြင်မယ်လားเนาะ301ပါကြည်သာပွဲရ3 0 1များတယ်ဗျာနော်1 3ပါဗျာဟုတ်ကဲ့ပါပရိသတ်ရဲ့အချစ်တွေပုံနေရပြီဖတ်ပေးရတော့1 3ပါနိုင်တဲ့တွဲကိုလိတ်သုံးကောင်နဲ့ပေးတွေ့မှာလိတ်သုံးကောင်နဲ့ဒီဘောဘတ်တွဲဟောဒီဘက်တွဲခက်လို့မအစင်မပြေဘူးကြာတော့ကိုအထက်ပါနေရတော့ခက်မကောင်းတဲ့ဟာလည်းရှိတယ်ဗျာနော်ကြီးပေါ်တာလေးပဲကြီးပေါ်တာတော့ပြောလို့မရလို့ပါနာစိတ်မရှိပါနဲ့နော်ပထမဒါတပွဲပဲခက်ပါဒါ3 1ပါကြီးစားပွဲမှာတော်တော်ရှားတဲ့ပွဲတပွဲကောင်းတယ်ဗျာဘာသက်ဖန်းထားတယ်ဗျာနော်ကံပြီဗျာဟုတ်ကဲ့ပါမင်္ဂလာပါဗျာအားပေးနေဟုတ်ကဲ့အားပေးရတော့လည်းကျေးဇူးတင်ပါနော် 1 3ပါမျိုးလေးစားပေးပါဗျာမျိုးလေးစားပေးပါဗျာ3 1ပါဗျာမျိုးလေးစားပေးပြတ်တယ်ဗျာနော်3 1ပါဗျာ
3 1ပါဗျာကျေးဘယ်လောက်လဲအော်အကူရေးတဲ့အတိုင်းပဲဗျာနော်ကိုလေးစိုးရေးတဲ့အတိုင်းပြကြည့်ပါအော်ကောင်းပါတယ်မျိုးလေးဟာဟုတ်ဘာတက်ပြတယ်ဗျာဘာတက်ပြတယ်ဗျာနော်ဖိုးပွင့်ပါဗျာနော်တရေကိုအစွဲတက်ပေးမယ်ကြောင်းစရာလားဆိုတာချီးရမယ်ပွဲလေးပါဗျာနော်တရေပွဲတစီကိုပြောင်းပြီးတော့တယ်ကိုဖိုးပွင့်ပါဗျာဖိုးပွင့်ပါကောင်းတယ်ဗျာမျိုးလေးအမှားရမရှိတင်တာတွေ့ရတယ်ဗျာနော်1 4ပါစောနာလုံးရပါတက်နည်းနည်းလေးလောရတယ်ဗျာနော်မျိုးလေးစာပေပြောင်းထုတ်ပြီဗျာနော်1 4ပါ1 4ဟုတ်ကဲ့များစာပေပေါက်တယ်2 4ပါမျိုးလေးစာပေလုံးစာတင်ပေါက်ဝိုက်တာနော်2 4ပါဗျာနော်အကြောင်းစရာကတော့ဒီပွဲကတော့သူရဲ့နှစ်ယောက်ချင်းစွမ်းရည်ကိုဒုတိယချိန်မြောက်တရေနဲ့စမ်းတဲ့ပွဲပါဗျာနော်သူခြေောက်ပြန်ကောင်းလာကစားမှာဒုတိယအချိန်မြောက်တရေနဲ့စမ်းတတ်တဲ့ပွဲလေးပါဗျာနော်ထော်ကျိုးစမ်းတဲ့ပွဲပါကျွန်တော်တို့ကြောင်းထော်ကျိုးပါဗျာဒူးဒူးဖို့ပါဗျာကျွန်တော်ဘုံလေးနဲ့ချီးရပါတယ်ခြေောက်လည်းမကောင်းသေးဘူးဗျာဆရာလေးကနည်းနည်းနားနေသေးတော့မယ်ဒူးဖို့ပါဟုတ်ကဲ့ပါစသိုးရဲ့ပိုင်းမြန်ငါးပေးနှစ်ပါဗျာနော်ကောင်းပါလေဗျာနော်4 2ပါဗျာပိုင်မြ5ပေး1ပါဗျာနော်ကျွန်တော်တဲပွဲကပ်ရှင်မှာလဲတခါလဲရေးပေးထားပါလေ5ပေး1အောက်ခုအောက်ခံပါလားနော် 4 2ပါဗျာကောင်းပါလေဗျာဘာတဲ့အိတ်ကန်တော့နော်စိုက်နေရပါဗျာနော်ကိုကိုလေးအဲ့ဒါပြောမတတ်ဘူးကြာဘယ်အတွက်ဖြစ်သွားနိုင်လားဆိုတာ4 2 4ပါဂျူလီယာစာပေတော့လည်းဘယ်လိုစပောက်တာတွေ့ရလဲကြာ3 4ပါကြာဟုတ်ကဲ့ပြောနိုင်တာကိုလည်းတွေ့ရပါတယ်ကြာနော်စာပေဆိုတော့ဘာကြီးဘာသာနာတွေ့ရတော့မှာစာပေတွေပေါက်နေတယ်3 4ပါကြာသုံးလုံးစတိုက်ပေါက်သွားတယ်ဗျာ4 over ပါဗျာ4 over ပါဗျာဒီလိုအားလုံးကျေးဇူးတင်ပါတယ်ဗျာနော်ဒီမှာ line လေးတိတ်ပေါ်အစင်မပြည့်အတွက်လည်းနားလည်ပေးပါ4 over 4 over ပါဗျာဆရာလေးစပစ်တယ်ဟုတ်ကဲ့ဟိုးဩပါဗျာကောင်းတယ်ဗျာမျိုးလေးစပစ်လည်းကောင်းတယ်ចောင်းဆရာချင်းမှလည်းတော်တော်ကောင်းပါဗျာဟိုးဩပါဗျာဟုတ်ကဲ့ပါအားပေးအတွက်ကျေးဇူးတင်ပါဗျာနော်ဟိုးဩပါဟုတ်တယ်ဗျာနော်ចောင်းဆရာစပစ်ပေါက်တယ်နှလုံးဖြစ်ပါဗျာဟိုးဩပါဗျာနော်ပြန်ပွဲကျေးစားပွဲရတော့တကယ်ကြီးကိုမြိုင်ဆိုင်လာတော့တွေ့ရတယ်ဗျာနော်အမှတ်တူညီစွာနဲ့ဘူးဩပါဗျာဟုတ်တယ်ဆရာလေးနှလုံးယော့ပါဗျာနော်ဘူးဩပါဗျာအမှတ်တူဘူးဩပါဘူးမင်းဟိုးပါမှာအားပေးနေရဗျာဟုတ်တယ်ဗမ်းသူပြောင်းနိုင်ရပြန်နမဲခေါ်ပဲလင်းရောင်ကြီးဟုတ်ကဲ့ပါရှေ့တိန်းနာခိုက်ပို့ပါဗျာဟုတ်တယ်ဗမ်းလေးမီးလာမီးလာရတော့ခေါ်ဗျာကျောင်းဆရာစပင်ထိုးနေလဲကျောင်းဆရာချုပ်ဝိုက်ချုပ်ထိုးတာဗျာနော် 5-4ကံနေအပိနေဟုတ်ကဲ့ပါကျေးဇူးတင်ပါဟုတ်ကဲ့ပါရန်ကြီးလို့ကောင်းတဲ့ပွဲတစ်ပွဲပါနော် 5 4ပါနော် 5-4 5-4 5-4 5-4ဟုတ်ကဲ့ပါမဟုတ်ကောတည်နေပြရတတ်မယ်နော်ဟုတ်ကဲ့ပါဗျ
ဒီမှာခတ်တာလဲတဲ့မန္တလေးရွှေချင်းလုံးကွင်းကျွဲရီကုန်းမှာပါဗျာနော်ဖိုက်ထဲကိုအမိုင်းရင်းသူ့ရဲ့ကန်ထားတာတွေ့ရတယ်ဗျာ6-4ပါဗျာအဲ့ဒါနေပြီးပြတော့မယ်ကွာကားတဲ့ဟုတ်ကဲ့ခင်ဗျာကျောင်းဆရာသေးနိုင်ရမယ်တုံတို့ဟုတ်ကဲ့ပါဟုတ်ကဲ့ပါ6-4ပါဗျာကျွန်တော်တို့ကအမိုင်းရေးအမိုင်းကောင်းတယ်ဗျာမျိုးလေးချင်းဖန်ရောချင်းတင်ရောတော်တော်ကောင်းပါလေဗျာနော်အိုးမိပြီထင်တာဗျာနော်ကိုစစ်ပါဗျာကျောင်းစီကလည်းဆယ်တာဗျာမမီရယ်နဲ့ချော်ထွက်တော့တွေ့ရတယ်ဇာတိစားပဲလုံးလုံးနေပြီတွေ့လာပြောနေ1.9k ဟုတ်ကဲ့မင်္ဂလာပါဗျာကျွန်တော်ရှိမှတော့မပေါ်ပါဘူးဗျာတိုင်ဝမ်နဲ့အပင်းနေရောက်ခဲ့ပါကိုဘယ်လိုလဲကိုလည်းမလို့4-10ပါဘာမှမတုံးဘူးလို့သူဟောတယ်ဘာတုံးလို့စစ်ဖို့ပါကွာတစ်ကြည့်ဘူးလားလေကွာတစ်မကြည့်ဘူးလားသိဘူးလားအော်ကွာတစ်မှာဘာလဲပကံမှာရောက်နေတာချွေချင်းလုံးကွင်းမှာပါဗျာနော်အိုးမျိုးလေးမှားတယ်ဗျာကောင်းတယ်ဗျာအကြောင်းပြဆယ်ထားတယ်တဲပြီ7-4ပါဗျာဟုတ်ကဲ့ပါအကူမမဝင်းမြင့်ရယ် sorry ပါကြာကျွန်တော်အခုတရုတ်နာမည်ကျွန်တော်ခဏခဏမေ့နေတယ်ဟုတ်ကဲ့7-4ပါဗျာမျိုးလေးစားပြအပြင်းထွင်းရဝေးရညာရယ်ဟုတ်ကဲ့အဲ့လိုပဲပြောရမှာပါနော်အိုးဒီကောင်းတဲ့စားပြပိုက်တိုးရတာနော်ဟုတ်ကဲ့ပါဗါလည်းညံလင်းကြော်ဂျပန်နဲ့အားပေးနေဟုတ်ကဲ့ကျေးဇူးတင်ပါတောင်းဆန်နဲ့ဝုံဝဲစားတယ်လို့ပဲအဲဝုံဝဲတည်တည်တည်ဟုတ်ကဲ့ပါဗျာနော်အစီအစဉ်နေဆက်သူမဆိုးဟုတ်ကဲ့ကိုယ်စောမြေကျေးဇူးတင်ပါဗျ4-7ဗျကောင်းတယ်ဗျဘယ်ရတော့ဟုတ်တယ်အဲ့လူတွေဖယ်ခိုင်းတယ်ဗျဘောဘောဘောကိုဘောဘောအားမင်းကလေကိုဘောဘောလာအားပေးလေလာပြောနေအားပေးလေကိုလူကိုဘကအားပေးလေအဲ့တော့နှမျောစရာကြီးလက်လိုက်စိန်ရတယ်ရှင်းလို့အမြင်ရဖိုက်7ပါတကယ်ဟုတ်ဗျာတကယ်ဟုတ်ဒီလုံးကတော်တော်ကြီးညစ်တော်ကြီးပါဟုတ်တယ်မပေးဘူးဗျာ5-7ဗျာဟုတ်တယ်ဒီချင်းတလုံးကတင်းချီတယ်လေဗျာနော်7-5ပါတမတ်ကိုတသိန်းမကတန်လေဗျာနော် 7-5ပါဗျာနော်တကယ်ဟုတ်တယ်လို့အဲလုံးကအမှတ်ပေးလိုက်ရတာနားလေဗျာနော်အဲလုံးကရေးကြီးလုံးဆိုရင်အိုး5-7ဗျာဟုတ်တယ်ကကျွန်တော်ကဒီချင်းလုံးမျိုးလိုက်လို့မရတဲ့ချင်းလုံးကိုဘေဘုံနောက်ရောက်သွားတာမျိုးဆိုတော့ထားပါတော့နော်ဒီချင်းလုံးဆိုလိုက်လို့ရအမြင်ကြီးပဲ7-5ပါဟုတ်တယ်တမတ်ဆိုတမတ်ပဲဗျနော်တမတ်ကိုတိမ့်နေချီပြီးတန်တာဗျနော်ခြေစားပွဲတစ်ပွဲဖြစ်တဲ့အတွက်ပေါ့ဟုတ်ကဲ့ပါဆိုင်းမြတ်သူခြေစားတင်ပါဗျနော်7-5ပါဗျ5-7ပါ5-7ပါဘေးရဖျားကြီးဟုတ်တယ်ခင်ဗျဘာမှမတုံးဘူးလို့လက်လက်လိုက်တော့လက်လက်လိုက်တော့ဟုတ်တော့ဒီကဟုတ်ကဲ့ပါဒုက္ခမင်္ဂလာပါတကယ်ကသူတို့ကဒီဘက်က
အားပေးပြီးတော့ဟိုဘက်ကွင်းမှာသွားထိုင်တယ်လူလူလည်းမလို့75ပါဗျ75ပါအဲ့ဒါပဲ85ပါဗျာ85ပါဗျာတဲလို့တမတ်တက်တက်သွားပါဗျာ85ပါဗျာဟုတ်တယ်တဲဆိုတော့တဲဆိုတဲ့နေရာတခုကိုပြတ်သွားတယ်တဲအေးစေးအေးစေးတဲအေးစေးကไปแล้วน้องไม่จ่ายได้หรอกกูจี้โลก็มาดิเอาไปแล้วเนาะโอเคป่ะอาปี้เนี่ยจะเลยเจี๊ยบเลยเอ้ยไปแล้วจ้ะแล้วๆๆกูก็เอเซ่กะเฮ้ยเร็วเร็วป่ะเจลิโอเคป่ะชินาไปด้วยเจซุติป่ะเนาะซอยี้กระเดะซีเซนดูดิป่ะดูอ่ะนะนับลงชินาแล้วเอาเลยป่ะ5 8ป่ะเบบุ๊กดิถอนน่ะป่ะมันเนาะเบบุ๊กดิเนี่ยน้อมมาตาปริตริရှိมั้ยဆိုရင်တကယ်လို့ကွင်းထဲမှာလဲရှင်းရှင်းလေးလေးကြည့်လို့ရမှာပေါ့เนาะအေးပါဗျာဘုံမဲဘာလဲစပက်တော့ပါလေမစစ်တာအေးပါဗျာတည့်ရတည့်ရအခုကထိုးလေကိုစီးပြီလေဟိုဘက်ကထိုးပြီးတော့တည့်ရလေကိုပြန်စီးသေးလိုက်လေမမမမဘယ်တော့လဲရစေไอ้โบเกเรียตาโอ้โหเนี่ยเนี่ยไม่ชิวว่ะตองซอยเนเลนตองซอยเนเลนมาไอ้สิบาตองซอยเนเลนมาก็มาแล้วกวยอ่ะตะกวยโอ้มาแล้วเฟ้ยပါဗျာ97ပါเนาะတရေခြေကွင်းနဲ့ကန်ချင်းကိုဖမ်းထားတာတွေ့ရတယ်ဗျာ97ပါ97ပါโอเคအားလုံးလည်းကျွန်တော်တို့အမှန်97ပါเนาะအားလုံးမပိတ်ဘူးဗျာစားပြက်လုံးဝမပိတ်တာဟုတ်စားပြက်ခုံထိုးပဲပိတ်တာလားကျန်ရအကုန်ကျဲတယ်တို့လူရဟိုးဘယ်နေလိမ့်ကောင်းเนาะပါဗျာเนาะ300ပါเนาะဟွာဗောနော်ကျွန်တော်စပယ်ခုံတခုံသာလောက်ပဲဟိုစပယ်ခုံတော့ပြည့်တယ်ဗာလဲစပယ်နန်းခုံလားစပါခုံစစ်နိုင်ပါဗျကြည့်စုသားလုံးကျေးဇူးတင်ပါစစ်နိုင်ပါကောင်းတယ်ဗျာចောင်းဆက်ဖမ်းလာတယ်ထောင်းတာလဲဒီနေ့ចောင်းဆက်ထောင်းတယ်လုံးဝကောင်းတာတွေ့ရတယ်ဗျာနော်လုံးဝပျက်စီးမရှိဘူးဗျ 2K မင်္ဂလာပါဟုတ်ကဲ့ပါ 2K လည်းဟုတ်အခုလို့ရှိမှာပေါ်လာတယ်ကျွန်တော်ရှိမှာမပေါ်ဘူး Nice ပါဗျ Nice ပါလုံးမဲအမှန် Nice ပါတဲ့နိုင်ပါနိုင်ပါအကျန်းကောင်းတယ်တကယ်ဟုတ်တယ်ဗျကောင်းပါနော်လိုက်လိုက်နဲ့ညီလေးလောင်းထားတာလားအပေးတန်းမလောင်းပါဘူးရှင်မင်းသားရေ6ပန်းကျွန်တော်ပြောကျောင်းကျန်ဟမ်ကိုမပါကျွန်တော်မလောင်းတော့ပါဗျနော်ကျွန်တော်ကတရေဘက်ကလောင်းကြီးပေါ်ဖြစ်တဲ့အတွက်ကိုကျွန်တော်ဘေးကြီးနည်းနည်းရှာပေးထားတာပါတရေဘက်ကလောင်းမဲ့စပွန်ဆာဟုတ်ချာအပေးချင်ပါတရေကွာဟုတ်တယ်ဗျာနော်တရေကတင်းကိုဒီပွဲစားတင်းညာနဲ့ချီရဲ့တရေဆယ်လိုက်တဲ့ချင်းလုံးကြီးဆယ်နဲ့ချီပြောမှာပါဗျာနော်အင်းဒါထဲမှာတရေတရေအောင်လေတရေဟုတ်တယ်ဗျာတရေတော့အတူတက်လာတရေနေငယ်လာဟင်ရကိုမင်းငြိမ်မြအားပေးတယ်သူဘယ်ဘက်လောင်းလာလဲမသိဘူးဆောင်းသားတွေပါဗျာနော်
6.9 ပါဗျ 1.2 2.1 ကမြင်လာပါ ဟုတ်ကဲ့ ဟောကောင်းတယ်ဗျ အကြောင်းစရာပြောတာ တင်တာလည်းကောင်းတယ်ဗျ 3 ဟုတ် တကယ် နော် ရက်ဆက်တယ်ဗျ ဆက်လေးကိုပဲချူးပြောင်းမယ်ဗျ ဆက်လေးကကျွန်တော်တို့ ไหนแม้ดินี่เสียลิอนาไม่ใช่เว้ยเนี่ยไนซ์สิบาเปียเสียลิเตยเว้ยเปลี่ยนเมียได้ครับครับเนี่ยไนซ์สิบาเปียเอาเลยเนาะซาชิเนี่ยหาเนี่ยซาเตยเตยอ๋อซวยกันว่ะเปียเนาะอ๋อคุยเนี่ยว่ะดิมาเนาะโอเคคุณเนี่ยเอาอยู่มาอยู่แล้วเนาะเนี่ยอาเนี่ยไม่รู้อ่ะเนาะไลฟ์เอาเดเตยเนี่ยไม่รู้ขึ้นล่ะเปียเนาะสวยถั่วล่ะดิเสร็จไนซ์มาปะแตนเปลี่ยนได้บ่เอามาสิบาเปียเนาะ ကောင်းတယ်ဗျာတရေချင်းဖန်းဆရာလေးရဲ့ချင်းထောင်တရေရဲ့တချင်းတော်တော်ကောင်းတော့တွေ့ရတယ်ဗျာနော်တရေနဲ့ဆရာလေးနဲ့ဂျေးကကျွန်တော်ကတေချာဂျေးကတေချာတေချာမကြည့်ဘူးဗျာဘာလို့လဲဆိုတော့မတဲ့လူနေမတဲ့လူနေတဲ့ပါပဲသူတို့တဲကြီးတွေမှာသူတို့ကသူခတ်ကြတယ်နိုင်စစ်ပါကျွန်တော်ကဘလောက်ဘလောက်လိုတယ်ဘလောက်ရှာပေးပါဆိုတော့ကျွန်တော်ကအဲဘီဂျီသမားတွေဟိုဟာပြေးရှာပေးလိုက်တာပဲ เย็นมากนี่ยังก้องเลยครับเจ้าดิเนาะ9สิบ9สิบครับโอ้ยัดตัดเลยจ้าเย็นซาเป้ไปเข้าตะลุงโหตุ้ยได้จ้าเนาะจ้าเลยด้วยไม่ยาสิบาเลยเออสิยิงหนูไม่เข้าหรอกโอเคครับเนี่ยเตยก็ยิงหนูไม่เข้าหรอกแล้วสิบาแล้วสิบาเนี่ยเราถึงกล้วยเนี่ยตะแม่ยะหมดเลยไม่กล้วยอยู่อ่ะจ้าล่ะดีโหลๆเบี้ยเนี่ยเจอเลยส่วนเนาะเมียได้บ่เนาะยาสิดาขึ้นมาเลยแต่ว่าตะแกะๆวนกระดาษอยู่ตรุมาแล้วดีป่วยอเฉิงเจ๊อเฉิงเนี
န်းစစ်ပါဗျတော့ဆရာတည်းနိုင်ရမည်ဟုတ်ကဲ့ပါခင်ဗျဆက်ချောင်းမပြည့်တဲ့လူကတော့နိုင်ပါပါဗျစစ်တမ်းပါဗျာတကယ်ကိုကြည့်လို့ကောင်းတဲ့ပွဲကောင်းတပွဲပါဗျာနော်စစ်တမ်းပါဗျာစစ်တမ်းပါတဲလေးတွေပြေးပါတေးဟုတ်တယ်ကိုစော်မင်းတို့မီးပြက်နေတယ်ဟိုးအိုးရက်ဆက်တယ်ဗျာဆရာလေးရဲ့ချင်းပဲချင်းတော့အိုးတကယ်ကောင်းပါတယ်ဗျာဟုတ်တယ်တေးစီးနေတာနော်တေးရစီတာတော့ကိုတော့ကတ်နေတယ်။တေးရပါပေါင်းကတ်နေတယ်တော့ကောင်းတော့ကတ်နေတယ်။တန်းစစ်ပါတေးရကပုံမှန်ခြေစွမ်းနဲ့ချင်းဖန်းလေးပို့ပြီးတော့ကောင်းလာပြန်။ဒါနဲ့တောင်းစရာလည်းအတွဲညီညီဟန်ကျဲညီညီကစားပြီးတော့ချင်းဖန်းမိတာတော့တွေ့ရတယ်ဗျာနော်။စစ်လက်ပါဗျာ။စစ်လက်ပါ။ဘုန်းကြီးကဘာဒီပြန်လာမယ်ပထမပြောပြပါဦး။ဟုတ်ကဲ့ပါ။စစ်တမ်းပါဗျာဟုတ်တယ်ပွဲရပါတော့ခင်ဗျာနော်ဟုတ်ကဲ့အားလုံးချစ်သူများကြီးပါတယ်ဟုတ်ကဲ့ပါကိုစမ်းယူတော့တဲပေးတာကျေးဇူးတင်ပါဗျာကောင်းတယ်ဗျာကျောင်းစီရလို့တဲ့မရဘူးတဲ့မရဘူးတဲ့မရဘူးတဲ့တိုင်းပြောတာတဲ့တိုင်းပြောတာတဲ့တောင်းဆိုရဲ့နေလမ်းပါစစ်တမ်းပါဗျာအားလုံးပဲကျွန်တော်တို့ကိုရူဘီနော်ချီးကြပါတကယ်ဟိုအရေးအစီဆုံးတိုင်နေပါဘေးကဘေးကဘလောက်ပဲပါပြောပြောအာယုံမဆိုင်ပဲနဲ့တိုင်ကတူးလို့တူးလို့နေအောင်တွေးရတယ်ဗျာနော်ဒီပွဲမှာတော့စစ်တမ်းပါဗျာစစ်တက်ပါဗျာနော်ဒီပွဲမှာတော့ဖိုက်တာကျွန်တော်မြင်ရတာဖိုက်တာနဲ့ကမင်းသားမဟုတ်ဗျာနော်ဒက်ဖန့်ပေးတဲ့မျိုးလေးနဲ့ကြောင်းဆက်ရတာဒီပွဲရဲ့တကယ် main လို့ထင်တယ်ဗျာနော်သူတို့ရဲ့စာပေကိုစီးဖန်းနိုင်မှုသူတို့ရဲ့ချင်းတင်မှုချင်းဆက်မှုတွေကဒီပွဲတစ်ပွဲအဖြေကိုထွက်လာမှာပေါ့နော်ဟုတ်တယ်ဒီပွဲမှာတော့ကျောင်းဆရာချင်းတော်တော်စီးဖန်းပေးထားတာရောထောင်တာရောတော်တော်ကြီးကိုကောင်းနေတာတွေ့ရတယ်နော်မျိုးလေးကလည်းချင်းကိုစီးဖန်းပေးထားတာချင်းထောင်တာတော်တော်ကောင်းလာတွေ့ရတယ်နော်စစ်လက်ပါဗျတေးစီးနေဆိုကျွန်တော်တို့မနေ့ကနေပြီးမနေ့ကတော့အနားယူထားတယ်ပေါ့နော်မနေ့ကတေးချင်းလောက်ပေါ်မှာဖြစ်ပဲနဲ့အနားယူထားတယ်ဒီကျောင်းရလေးကဆရာလေးလေးကဒီနေ့ဆောင်းတော့ဆောင်းတာလားဆရာကတော့ခန်းကြီးနေရော
စစ်လက်ပါဗျ။ဟုတ်တယ်ကိုမသက်ထိုးတယ်။ထိုးကြည့်နေရရင်ကြောက်ရတယ်။ဟုတ်တယ်ဗျ။နော်ဒီတိုင်းကကျောင်းဆရာစီးပန်းနာမယ်ဆိုရင်ရိုးလေးစာပြောဘာသက်စာပြောပေါက်ဖို့မလွယ်တော့ဗျာနော်2.2k ဟုတ်ကဲ့အမင်္ဂလာပါ။ခန်းကြီးနေကောင်းနေလို့ဆာပစ်တရားကဒိန်းကြားတွေကောင်းတယ်ဗျာကျောင်းဆရာဖဲညာနဲ့တင်တယ်ဗျာနော်။တရေအမားရွေးမရှိတက်ပြသွားတာကိုတွေ့ရတယ်ကွာနော်မျိုးလေးရတယ်အားနဲ့မှနဲ့လိုက်ဆဲပြဒါပေမဲ့မမီးလိုက်ဘူးကွာနော်တရေတီချမှုကမျိုးလေးကိုအလုံးရှုပ်စေခဲ့တယ်ကွာတန်းစစ်ပါဗျဟုတ်တယ်စားပင်းနဲ့တန်းစစ်ပါဗျအိုးကျောင်းဆရာရဲ့ဆရာစားပင်းထားပြီးတော့လှုပ်ပြီဗျခွဲပြီခွဲပြီဝမ်းပါဗျဟုတ်ကဲ့ဗျာနော်မန်းလေးကတော့မီးလန့်လိုက်မီးပြက်လိုက်ပြင်နေတာတွေ့ရတယ်ဗျာကိုမေကငိမ့်နေတာဒီပွဲမှာကြေးလဲရန်ကြီးကောင်းသွားမယ်တဲ့သူနော်ကြေးလဲရန်ကောင်းသွားတယ်နောက်ပြတော့ဒီပွဲဟောအလုပ်တွေလည်းရှုပ်နေတယ်ဗျာနော်လက်စစ်ပါဗျာစီစီလို့အင်းကြီးရောလိုင်းကြလိုင်းကြတာမဟုတ်ဘူးဘောလုံးလာလာအပြင်ဟုတ်တယ်အပြင်ရတဲ့ကျေးဇူးတင်ပါတယ်ဘယ်မှာတော့ဒါတော့မကြည့်ကြည့်ရတာနော်ဘောကအပူကြီးရှိတယ်အပွားကြီးအပွားကြီးဟုတ်တယ်ဈေးမပေါ့တဲ့ဘွားကြီးပုံနေတယ်အိုးကျောင်းဆက်စားပဲ၆လမကွဲတော့ဝေးသွားတာတွေ့ရတယ်နော်ဈေးကမနေ့ကပလန်ပလန်ကြီးကလာခဲ့မှတွေ့ရတယ်ဟုတ်ကဲ့ပါအဲကျွန်တော်လည်းတူလာတာပါနော်တွေ့ပြီးတော့ဘောကြီးဝေးတဲ့ဆိုရင်လွတ်ပေးတိုင်းကြတတ်တယ်ကိုကိုလေး1.3 game ပေါ့ကျွန်တော်ရှိမှပေါ်နေတယ်လက်စစ်ပါဗျနော်ဆယ်မဲ့6မှတ်ပါတကယ်ရန်ကောင်းပါဗျနော်လက်စစ်ပါဗျလက်စစ်ပါကောင်းတယ်ဗျမျိုးလေးချင်းပန်းချင်းတင်ပြောကြမရှိတော့ကောင်းလို့ရနော်စစ်တန်းပါကျောင်းဆရာမတရေရလည်းတကယ်အနာခံပြီးဆယ်ထားလို့ပါတက်ကလည်းတလုံးစလုံးပြတ်သားသွားကံပြနေတာတွေ့ရဗျနော် 2.2k ဟုတ်ကဲ့မင်္ဂလာပါဗျကောင်းတယ်ဗျာတရေဒီနေ့ဆိုအမရွေးမရှိဘူးချင်းပန်းလာတာနော်ဒီလိုကြော်ရင်ခံနေကိစ္စတော့မရတာဘူးဘယ်လိုကိုမှမတော့ပါဘူးတရားစစ်ပါပဲဘာလို့မှလည်းမရှိဘူးလေမရှိဘဲနဲ့တကယ်ကပြိဿတွေထိမိလာတော့မလို့တော့ဒီနောက်လိုက်တဲ့အတွက်ကြောင့်မတော့ဘူးချိုးရတယ်ကနော်ဟုတ်တယ်ဒီကရတရေ6တာဆန်ရတော့မယ်ဟုတ်တယ်မန်းလေးမျိုးတရေ6တော့မယ်ဗျစစ်တမ်းပါအမကုမေကုမေကောင်းကောင်းလည်းဖိတ်ကောင်းလည်းနဲ့ဟိုဘက်ဒီဘက်ချောက်သွားတယ်ပြင်းနေတယ်ပြောနေတယ်လေပြင်းကြားတယ်မမက်ရလို့တတိတွေရတမ်းပါပြင်းနေတယ်ရက်ဆက်တယ်ကွာကျောင်းဆရာနဲ့တရေအတွဲရတော့တကယ်ကိုတွဲညီညီနဲ့ကစားနေရအောင်လဲတွဲရတယ်ကွာနော်ဟိုဘက်ကလည်းဘာတဲ့နဲ့မျိုးလေးကလည်းတွဲညီညီခံချက်ညီညီကစားနေရတွဲရပါနော်တန်းစစ်ပါဗျစစ်တန်းပါဗျကပလူးနဲ့ဘာသက်ဆိုပုံမှန်မဟုတ်ကဲ့ကပလူးနဲ့ဘာသက်ဆိုလဲဒီဘက်ကပေးဖို့များတယ်ဗျဘာဖြစ်လို့လဲဆိုတော့ကပလူးနဲ့ဆိုစာပင်တော်ပုံနှိပ်သွားသေးတယ်လေစစ်တန်းပါစစ်တန်းပါကျွန်တော်စစ်တန်းပါသူတင်ကိုတင်နဲ့ရှင်ပြန်ကစားနေအောင်တွေ့ရတယ်ဗျာနော်စာပင်မပေါ့တော့မလွယ်ဘူးဗျာနော်အိုးသုံးလက်မခွဲတော့ဝေးသွားတယ်ဗျာနော်လေးဗျာလက်လုံးမလေးအရာရဲ့လက်နှလုံးကတော့ပဲဝေးသွားတာဟုတ်ကြမှာလေးဘုမလေးအရာကြီးတောင်ကျခဲ့အရာတေးချိုးလို့မေးတေးရတော့ဒါစစ်ပါဗျာတကယ်ရန်ကိုကြည့်လို့ကောင်းတဲ့ပွဲတစ်ပွဲပါနော်ရေရေရေမျိုးလေးကောင်းကိုပြီးလို့မျိုးလေးໃຫຍ່ဝင်ပြီးပါမမလို့ပြတော့လဲဒီနေ့ပြည်လေးရောင်းကြည့်လို့ရနော်ချက်ချင်းလုံးပုံဆရာလေးကတော့အစမ်းထိုးတဲ့အချိန်မှာတော့ချုပ်ထိုးတာလေးကဝင်နေတယ်ဗျာနော်များချင်းရလေးကချုပ်ထိုးလို့မနေဘူးနော်ညနေတွေ့ရဦးကပ္ပုနဲ့ဟုတ်ကဲ့ကပ္ပုနဲ့တွေ့ရမယ်ဆိုကပ္ပုနဲ့စာပဲတော့နှိပ်သွားအောင်ပါဗျာနော်လက်စစ်ပါဗျာ
ဘာဆိုလားကပ်ဘလူးတဲရဲ့ចောင်းဆရာဟုတ်ကဲ့အဲ့ဒါလည်းမျှပါတယ်နော်လက်စစ်ပါဗျစစ်တယ်ပါဗျကောင်းတယ်ဗျကြောင်းစရာချင်းဖန်းရက်ဆက်တယ်ဗျနော်ဒီနေ့ပွဲစဉ်မှာတော့အိုးစစ်တယ်ပါဗျကိုဘသက်မိတယ်ဗျဒါပေမဲ့ဒုတိယချင်းကိုပြန်လဲပြီးမတင်နိုင်ဘူးတတိယချင်းကိုပြန်လဲဝင်အောင်မထည့်နိုင်ဘူးဖြစ်သွားတယ်နော်တန်းစစ်ပါဗျအိုးကောင်းတယ်ဗျမျိုးလေးတစ်ဖက်ရက်ဆက်တယ်ဗျနော်ဝေးဟောရတယ်ဗျနော် level စစ်ပါဗျဟုတ်ပြီကျောင်းဆရာခြေလောက်ကဘယ်လိုပြောမလဲ။ तू ဝန်းဝန်းချင်းသမားဖြစ်တဲ့အတွက်ဝန်းဝန်းချင်းတော့ तू တူတင်ကိုယ်တင်မကစားနိုင်သေးဘူးပေါ့နော်အခုချိန်မှာတော့ဒါပေမဲ့နှစ်ယောက်ချင်းကို तू ကတော့ तू ရဲ့ခြေစောင်းကိုပြန်လဲစမ်းတက်တဲ့ဒုတိယပွဲပါဗျာနော်။ကောင်းတယ်ဗျာတရေစားပဲ။ပွဲစစ်ပါ။အေးစားပြီးရင်းပေါ်လို့တော့ဖြေရပါလေ။ तू စစ်ပါဗျာ။တကယ်ကိုတရေစားပဲတကယ်ကိုကောင်းသွားတော့တွေ့ရတယ်ဗျာနော်။တရားဘုရင်မှာတရားကိုတင်နေပါတယ်တရားအဲ့လိုမျိုးဗေးနာဖရက်ရှာတွေတွင်းတရားရဲပြတ်ပြုတ်တွေ့ဆစ်ပါဗျာဟုတ်ပါဆရာလေးအရင်ကပြန်ပြီးတရားကိုပြန်လေတင်ပြပေးတဲ့နေသားကိုလည်းတွေ့မြင်ရပါတယ်ဗျာနော်အပိတ်ကျန်တယ်လောင်းတာဟုတ်ကဲ့ရွှေမင်းသားကျွန်တော်မလောင်းတာဗျာနော်ဒါပေမဲ့ကျွန်တော်ရဲ့စပွန်ဆာတွေကိုကျွန်တော်တရားဘက်ကနေပြီးတော့ခြေဟိုအောင်ဖြစ်လို့ဆိုပြီးတော့ကျွန်တော်ရှာပေးထားတာเนาะအဲဒါကြောင့်ပေါ့ကောင်းပါတယ်စစ်တူပါဗျအားလုံးပဲအမှန်စစ်တော့ပေါ့တူပါပြေပါစစ်တွေ့ပါဗျကောင်းတယ်ဗျတရေဒီနေ့မှတော့တော်တော်ရှင်းပါကောင်းတယ်ဗျမျိုးလေးဘာတကံပြီဗျပေါင်းပါတယ်ဗျပေါင်းပေါင်းပေါင်းအဲ့ဒါကောင်းပါလေ။အဲ့ဒါကလို့။တရေကိုကြိုက်တယ်အဲ့ဒါကြီး။ဟုတ်ကဲ့ခင်ဗျာ72ဖြစ်သွားပြီဗျာနော်။တရေတက်ချင်းကိုမျိုးလေးရဲ့တကယ်ကိုကောင်းလာတဲ့ခြေစွမ်းနဲ့ဖမ်းသွားတာ10ဝါတော့တွေ့ရပြီဗျာနော်။မျိုးလေးတို့လည်းကောင်းတယ်ဗျာနော်။2ပါ72ခုနမ12မဟုတ်တယ်ဗျတရေစီးတော့မရတော့ရှိရှိကြည့်လာပါလေရှိရှိကြည့်လာ72ပါဗျခုနမ12မပါကောင်းတယ်ဗျအကြောင်းတရားအော်ရက်ဆက်တယ်ဗျကောင်းလိုက်တဲ့အကြောင်းတရားဗျာတကယ်နော်တကယ်ဟုတ်အဲ့လုံးဆိုတကယ်မထင်မထားတဲ့အတုံးဗျာနော်မဖြစ်နိုင်တော့ဘူးခင်ဗျာပိုက်ဖို့တန်းရောက်သွားတယ်ဗျာနော်ကျွေးဆဲမှာဟုတ်တယ်ပိုက်လွတ်တယ်လည်းအဲဒီမှာမြင်ရဟုတ်တယ်အိုးတရေကတော့စတင်6ပြီဗျာ37ဗျာနော်တရေစားပစ်တွေလည်းဒီနေ့မှတော်တော်ကြီးတော့ကောင်းနေတွေ့ရတယ်ကျောင်းဆရာရဲ့အထောင်လည်းတော်တော်ကောင်းတော့တွေ့ရတယ်နော်ဟိုဘက်နေ့ကလည်းကောင်းပါတယ်ဒါပေမဲ့ဒီဘက်ကတော့နည်းနည်းလေးပို့ပြီးတော့စီးနေရပေါ့ဒီဘက်37မှာဝေးသွားတယ်ဗျာနော်တကယ်ကောင်းတယ်ဗျာခုနထောင်သွားတယ်เจ้าเสียไอ้โล่งอ่ะตลอดอีกก่อนเลยนะเนาะ3บา13บาเสียประมาณ13บาครับ730บากูไม่เอาเปลี่ยนเว้ยกฤษดาเนี่ยเลยเอาลุชุบเลยอ่ะเนาะโอ้37บาတတိစမ်းပါဗျကောင်းတယ်ဗျမျိုးလေးရဲ့ defense အားလည်းတော်တော်ကောင်းတယ်ဗျနော်ကံပြီဗျ7တတိပါဗျနော်ဟုတ်တယ်ဒီနေ့မှာတရေစားပွဲကိုကျောင်းဆရာပြစ်ကောတော်တော်ကြီးကိုကောင်းနေတာဗျနော်သူမျက်နှာရေးကအခုတွေ့လာကိုမင်းမဟုတ်ပါဘူးနော်အာကာပါ
37ပဲ19နေဆိုရင်ပြင်ထွက်ပြီးတော့တခြားတော့ပြင်ကြည့်ပြီးပါကျွန်တော်ကျွန်တော်လွှင့်နေရတော့မထည့်ဘူးဖြစ်နေပြန်7 30ပါဟုတ်တယ်ဗျစပီကာကြိုးတွေပြက်နေတာ7 30မျိုးလေးစပဲပြောင်းထိုးတော့တွေ့ရတယ်ဗျကောင်းတယ်ဗျចောင်းဆက်ချင်းဖန်းရတယ်တကယ်ဟုတ်ချင်းတင်ရက်ဆက်တယ်ဗျနော်စပဲစိတ်မလား30 7ပါတရေ7ပါဗျအဲအပြောင်းသေးဦးဗျပြောင်းလို့ဟောဖြစ်သေးဗျဒီဘက်တကယ်အရေးကြီးတယ်ဗျနော်30 7ပါဗျကောင်းလာကြတယ်ဟောဘာတက်လဲဖန်းသွားတာကောင်းတယ်ဗျနော်အိုးဝေးပါရဲ့ဗျဟုတ်ကဲ့ပါဗျာအပွဲလုံးမှာအကောင်းဆုံးလုံးလို့ပြောလို့ရတယ်ဗျာတော့တော်တော်ကြီးကောင်းတယ်ဗျာနော်ဒါပေမဲ့ဘာသာကိုဘာသာဖန်သွားတာတော်တော်ကြီးငြိမ့်ရယ်ဗျာနော်စပီလည်းပါတယ်ဗျာနော် 47 လိုက်အလုံးမေး 47 ပါဗျာ 7 မှာ quite 7 ပါမျိုးလေးစားပစ်တော့တလုံးဂျိုင်းသွားတယ်ဗျာနော် 7 မှာ quite 7ပါဗျာတကယ်ကောင်းပါတယ်ဗျာနော်ကြောက်ရဲကြောင်းသွားတယ်ကောင်းသွားပြီဘာမောင်ကလည်းကတ်နေတယ်ရဲတဲ့ကွာတင်နေဟိုဘက်ဒီဘက်ကစားလို့ရဖြစ်မှာမဟုတ်ဘူးအပွဲရဟုတ်တယ်ကောင်းတယ်ဗျာနော်ရဲအကောင်းတော့ကတ်သွားပြီဘာမောင်ကလည်းကတ်နေမှာမဟုတ်ဘူးအဲ့ဒီရှားအောင်ပြီးရအောင်7မှာတကယ်ကီလိုကောင်းတဲ့ပွဲကောင်းတစ်ပွဲပါနော်ကျောင်းဆက်ချင်းဖန်းနော်အိုးနောက်ဆက်ကလုံးဖက်ပေါက်ဒီဆုံးသွားပြီဗျာနော်တကယ်တော့သူတို့ရဲ့အတင်းတိုင်ဘက်တစ်ဖက်ကစားသမားတွေကိုတွားပြီးတော့နှုတ်ဆက်တာကိုတွေ့ရတယ်ဗျာနော်အားလုံးပဲကျေးဇူးတင်ပါတယ်ဗျာဒီကတော့ဘန်းလေးမှာတရေ6ပြီဗျာနော်ကဲတရေ6ပြာမျိုးလေးပွားတဲ့ဆီမှာတော့တကယ်ကြီးလို့ကောင်းတဲ့ပွဲကောင်းတစ်ပွဲပြီးဆုံးသွားပြီဗျာနော်ဘာသာမျိုးလေးចောင်းပြာတရေပွဲမှာတော့တရေတို့တော့နိုင်ရရှိသွားပြီးတော့ဘန်းလေးမျိုးယူတရေ6ပြီဗျာနော်အားလုံးပဲကျွန်တော်တို့ရှင်းရန်ကိစ္စလေးတွေကိုနိုင်ငံမှာဆက်ချင်းပေးပါမယ်အားလုံးပဲကျေးဇူးတင်ပါတယ်ဒါနော်မီးပြတ်သွားပါပြီမီးပြတ်သွားပါပြီမီးပြတ်သွားပါပြီအာမီးပြတ်သွားပါပြီဒါနော်အားလုံးပဲကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ဒါအားရမဲဝါးအားလုံးပဲနောက်ထပ်ဆက်ပွဲပွဲကောင်းတွေရှိတယ်ဆိုတော့ဆက်လက်တွေ့ပေးပါမယ်အားလုံးပဲပေးလို့လိုက်ရှယ်လေးလုပ်ပြီးအားပေးပါအောင်နော်ကျေးဇူးတင်ပါတယ်